ညဆိုင်ကပါလောက်ရတယ်ဆိုတော့နေဆိုင်ဘက်တော့တိတ်မလို့ရအောင်နည်းနည်းပါလာပဲလို့ရအောင်ကောင်းမင်္ဂလာတော့အားလုံးပဲမင်္ဂလာပါကျွန်တော်ခဏလေးပေါ့နော်ဒီနေ့တင်ပြပြတော့ကျွန်တော်နေဆိုင်ပေါ့နော်နေဆိုင်လောက်တာပဲတင်လာပြတယ်ကိုကကျွန်တော်ဒီနေ့တော့ကျွန်တော်ညဆိုင်ဂျူတီညအလုံးချိန်ပုံစံလေးကျွန်တော်တစ်ချက်ပြောပြပြမှာပေါ့နော်ညဆိုင်တော့သူတို့ဘာမှတော့တိတ်မရှိဘူးပေါ့နော်ဒီညကျတော့သူည8နာရီအလုပ်စဝင်တယ်ညဆိုင်ဆိုရင်ည8နာရီမှနေကနေပြီးတော့မနေ့8နာရီထိအလုပ်တိတ်တယ်ပေါ့နော်ဒီလိုနေဆိုင်ဆိုရင်တော့မနေ့8နေပြီးတော့ည8ထိပေါ့နော်အဲ့လိုပဲသွားတယ်24နာရီသွားတယ်ပေါ့နော်လူလဲတယ်ပေါ့နော်အဲ့လိုကိုအချိန်ဂျူတီနဲ့ကိုလုပ်ရပါပေါ့နော်တော့ညဆိုင်ကပါလောက်ရတယ်ဆိုတော့နေဆိုင်ဘက်တော့တိတ်မလို့ရအောင်နည်းနည်းပါလာပဲလို့ရအောင်ည8နာရီဝင်တယ်ည8နာရီအလုပ်ဝင်တယ်ည8နာရီခွဲလောက်မှာလူနာတွေလိုက်ကြည့်တယ်အချို့ဆိုအင်ဂျီပေါင်းပြီးလဲတင်လဲပေးရတယ်ဒီလိုလိုက်ကြည့်တာပဲ8နာရီခွဲ9နာရီလောက်မှာပရဆိုင်တိုင်းတယ်လူနာတွေကိုတရားပရဆိုင်လိုက်တိုင်းတယ်ပေါ့နော်ဒီလိုစေးတောက်ဘူးလူနာစေးတောက်ဘူးပြင်းတဲ့သူကပြင်းအဲ့လိုပဲနောက်ပြီးတော့ဒီဟိုလောက်မှာ10နာရီလောက်မှာစေးတိုက်တယ်10နာရီလောက်မှာစေးတိုက်ပြီးသွားပြီဆိုတော့17ခွဲလောက်မှာပေါ့နော်17ခွဲလောက်မှာကျွန်တော်တို့ဒီနှာခေါင်းပိုင်းနေပေါ့နော်နှာခေါင်းပိုင်းနေလူနာတွေကိုအစာကျွေးတယ်ပေါ့နော်နှာခေါင်းပိုင်းနေအစာလိုက်ကျွေးတယ်ပြီးသွားပြီဆိုတော့အစာကုန်ပြီဆိုတော့ဒီကျွေးတဲ့အိတ်ကိုဖြုတ်ပြီးတော့စီးလိုက်အောင်ပဲပြီးပြီအဲ့လိုပဲအဲ့နောက်ပိုင်းမှာတော့ဘာမှသိမရှိတော့ဒီအိမ်ကွာတာကိုထိုင်ဖုန်းကြည့်နေကြည့်လို့ရတယ်။ဝင်လည်းတေးတမောအိတ်ရှင်လည်းအိတ်လို့ရတယ်ပေါ့နော်။အဲ့ဒီမနေ့ရောက်တဲ့အထိအတော်တွင်းမှာပေါ့နော်။ကိုကျိုးလူနာတွေပေါ့သွားပါညာရှိတယ်ဆိုရင်တို့ကလှမ်းခေါ်မှာဘယ်ဒီတို့အခန်းထဲကနေပြီးတော့ခလုတ်တီးလိုက်အောင်ပဲကျွန်တော်စီကျွန်တော်တို့နေရာမှာတန်းပြီးတယ်ပေါ့တင်းတင်းဆိုရင်ဘယ်အခန်းကလူနာလိုအပ်နေတယ်ခေါ်နေတယ်ပေါ့နော်။ဒါဆိုရင်သွားလိုက်တော့ကူလိုက်ပဲပြီးသွားပြီဆိုတော့တေးတော့ပြအိတ်ရပြီ။ဒါပဲသွားဒီတိုင်းပဲမနေ့9နိုင်ခွဲပေါ့နော်9နိုင်ခွဲထိ9နိုင်ခွဲကျတော့ရပြီးတော့လူနာတွေကိုကြီးပတ်တိုက်တယ်ပေါ့နော်။လူနာတွေပြီးတော့လိုက်ပြီးတော့ကြီးပတ်တိုက်ရတယ်။ပြီးရင်ဒီတိုင်းဆေးပြင်းတယ်ပေါ့နော်ဆေးတွေပြင်းတယ်ပြီးရင်6နိုင်လောက်မှာပရဆိုင်လိုက်ပြလိုက်တိုင်းတယ်6နိုင်လောက်မှာပရဆိုင်တိုင်းပြီးတော့6နိုင်ကျော်ဟိုလောက်မှာ6နိုင်ခွဲကျော်9နိုင်လောက်မှာကျွန်တော်တို့အစာကျွေးတယ်ပေါ့နော်ချို့လူနာတွေကသမင်းစားနိုင်တယ်ဆိုရင်သမင်းစားနိုင်တဲ့တူတွေကိုကျွန်တော်တို့ကအစာကျွေးတယ်ချို့ကလက်မကင်နိုင်ကြဘူးနော်ဆိုမကင်နိုင်တဲ့လူစားလိုက်သမင်းလိုက်ကျွေးတယ်ချို့ကျတော့သမင်းစားနိုင်ဘူးပေါ့နော်နှာခေါင်းပိုင်းနဲ့အစာကျွေးရမယ့်တူကျတော့နှာခေါင်းပိုင်းနဲ့အစာကျွေးတယ်အဲ့လိုလိုက်ကျွေးတယ်ပေါ့နော်ဒါတော့ပဲ9နိုင်ခွဲပြီး8နိုင်ထိုးလောက်မှာအလုံးသိမ်းပြီရှင်းနိုင်ခွဲတော့ကျွန်တော်တို့ညတူတီဓမ္မတွေအလုပ်သိမ်းတော့နော်နေကျူတီဓမ္မတွေကတော့ရှင်းနိုင်ထုံးမှပြန်ပြီးတော့စလုပ်တယ်လဲလိုက်တယ်ပေါ့အဲ့လိုမျိုးပေါ့အဲ့လောက်ပဲဘာမှတော့သိမရှိဘူးညဆိုင်လောက်တာပဲကျွန်တော်နေကျူတီကတော့အများကြီးလောက်ရတယ်ပြန်လဲပြင်ပါတယ်နေကြတော့ပေါ့နော်သူကနည်းနည်းတော့များတယ်ပေါ့နော်လေ့ကျင့်ခန်းတွေလုပ်ပြရတယ်တို့ဘာတို့အစားရတယ်တော်တော်များတယ်နေကျူတီတော့ဘယ်လောက်ပဲညဆိုင်တော့ဘာတော့မသိရှိဘူးမှာဒါဆိုရင်ကျွန်တော်ညဆိုင်မှာတိတ်စိတ်တယ်ဘာတော့မရှိဘူးဒါဆိုရင်စနစ်ကြော်ရှိပြီလားကျွန်တော်ကမအိတ်ရှင်လို့နေကြတဲ့အိတ်ထားတယ်အားကြောင့်ကျွန်တော်ညမှာကျွန်တော်ထိုင်ရဖုန်းလေးတစ်ချက်ကြည့်တယ်ဘာမှတော့မရှိဘူးโอเคတော့ပါပဲကျွန်တော်တို့ညကျတီရတော့ဘာတော့သိမရှိဘူးโอเคအားလုံးကျေးဇူးတင်ပါတယ်ကောင်းတောင်းနေလေးဖြစ်ပါစေခင်ဗျာကျွန်တော်အလုပ်ဆက်လုပ်လိုက်ပါဦးမယ်